ကျွန်တော်လည်းညီမလေးဆိုလုံးမပြအကူကသာတရားကောင်မလေးကိုဟိုကကြားကြတယ်ပါဘောနော်ကိုညီမဆိုတော့အရန်ဟိုဖြစ်တယ်တဝန်တူတယ်ကျွန်တော်ကိုသူကလူယူပြီးလှုပ်နေချင်တာတော့တော့သူသဘောမတူလောက်ဘူးလို့ထင်ပါတယ်နောက်ထပ်အကူကမြို့ပြီးတော့ကျွန်တော်ညီမတယောက်ပဲရှိပါတယ်အကူတွေကတော့အကူတို့ပြတယ်ပေါ့နော်သူတို့ကတော့သူတို့အိမ်ဆောင်နေတဲ့သူတို့ဆိုတော့အဲကျွန်တော်ညီမလေးတယောက်ပဲရှိပါတယ်ဟုတ်ပြောနေပြီကျွန်တော်ကမှရောက်ပါကြီးပဲလုံနေအောက်ကကျွန်တော်လည်းညီမလေးဆိုလုံးမပြအကူကသာတရားကောင်မလေးကိုဟိုကကြိုက်ကြတယ်ပါဘောနော်ကိုညီမဆိုတော့အရန်ဟိုဖြစ်တယ်တဝန်တူတယ်အဲ तू ကတော့တဝန်တူတယ်တဝန်တူတော့ကျွန်တော်ကို तू ကလူယူပြီးလှုပ်နေချင်တာတော့တော့ तू သဘောမတူလောက်ဘူးလို့ထင်ပါတယ်ဟုတ်လူအချက်တွေကြီးများတယ်ဘာပြောသေးလဲအကိုကြည့်များလာတော့တော့တောက်ကြဘုံစတိုင်အကိုကြီးနော်ညီသားမထားသေးတဲ့ကောနော်ညီသားမထားရဲ့ကောနော်ကျွန်တော်လည်းဒီရှိမှအတူမသိခင်ကတော့ထားတာပဲအဲ့လိုမျိုးတွေရောညီမလေးကိုမထားဝဲပြောတာညီမလေးကိုမထားဝဲပြောတာပေါ့သူ့ဘောတဝင်တူတော့တော့ကျွန်တော်ကဘယ်လိုဆုံးတူလဲဆိုတော့သူတို့ကအခုဒီတက္ကသိုလ်တက်နေပေါ့တက္ကသိုလ်ဆိုသူဒီသူတို့ចောင်းသားတွေအဖွဲ့ဟိုလေ့လာရေးခီးထွက်တယ်အဲ့လိုချိန်မှာကျွန်တော်အတော်ကြီးရတယ်အပြူကြီးဆိုတော့အလုံးမလုပ်ဘူးအင်းရနေအဲကျွန်တော်ကလည်းကျွန်တော်တို့ကဟိုညီမလေးဘောကိုနားလဲတဲ့အတွက်အဲဒါလေးကတော့အင်းလေးရဲ့ဖြစ်တင်ပါလေဒါလေးသူသွားပါသေးပါညာအတော့မရဘူးအေးနင်းသွားလာငါလိုက်မယ်အဲ့လိုမျိုးကြီးအတော့အဲ့တော့အင်းရအဖေမိကြောက်လေအဖေရလည်းလုံးဝမရအောင်အဲမလိုက်ရဘူးအဲ့လိုမျိုးဆိုသူနည်းဆင်းနေတာပေါ့နော်အဲဒါမှလည်းကိုရီးယားတော့မသွားသေးချင်ဘူးပေါ့ကိုရီးမပါတော့အဲအရင်ဖျားဖူးပဲသွားလဲကျွန်တော်ကမိသားစုလည်းသွားတာများတယ်သူတယောက်တည်းမလုပ်ဘူးကျွန်တော်လည်းဟိုစိတ်မချဘူးဟုတ်ကိုညီမလေးလုံးဝဖတ်တာဖတ်တာလားလုံးဝအော်ဒီမှာနေအောင်မတရားတော့ဘယ်လိုညီမမျိုးလဲအဲတော်တော်ကောင်းတယ်ကျွန်တော်ပေါ်တော်တော်ကောင်းတယ်ကျွန်တော်မိသားစုပေါ်လည်းတော်တော်ကောင်းတယ်အဲသူကအရန်လိမ့်ပါတယ်အဲလိမ့်ပါတယ်ဆိုတော့ကကျွန်တော်တော်ရင်းနဲ့သူကနေရတယ်ဟိုဟိုတလနေလို့အိမ်ပြန်အောင်တစ်ခါမထွက်ဘူးအဲ့လိုမျိုးကြောသူနည်းနည်းလေးတော့သူစိတ်ကျတာပေါ့နော်အဲ့လိုမျိုးရှိရချင်းမှာနေပါတော့ပြောပြပါတယ်မော်ဒမနေအောင်အဲ့လောက်ပဲဟုတ်သူကြောင်းတက်တဲ့ရှင်ကြတော့ကိုတက်နိုင်တယ်လောက်ပတ်မိုးပြစ်တယ်ဟုတ်ညီမလေးနဲ့နှစ်နှစ်ပဲကွာဟုတ်ချောတာကျွန်တော်ပဲချောတာပါကျွန်တော်ပဲချောတာပါဆိုတော့သူနဲ့ကျွန်တော်လည်းအဲ့ဒါအမြဲပြောပြတယ်ကျွန်တော်အတော်တွေပေါင်းလာလေအတော်တွေကအန်လေးလို့ဒီမှာအန်လေးတူမှာရုပ်ရမ်းဆိုးတာဗျာကျွန်တော်လည်းဘာမှမဆိုင်ဘူးဟုတ်တယ်လေနင်ရတယ်သွားရတယ်ခေါ်နေသေးတယ်အဲ့လိုမျိုးပဲနော်အဲ့လိုပြောချင်းမှာသူကကျွန်တော်ပူစားပြီးကိုကြီးအဲ့လိုပြောရင်တော့ညီမလေးကိုအဲ့လိုသွားဟွာဖြစ်တာဒီ time မှာလုံနေအောင်အဲ့လိုမျိုးလုံပြီးတော့ဟာညီမလေးရှော့တယ်ဘာမှမဖြစ်ဘူးအဲ့လိုပြန်ပြီးရှော့ရတာအာကြတော့သူ့ကိုပဲမေးမရမယ်ဒါပေမဲ့ तू နည်းနည်းပါတော့ကွာ तू ဓာတ်ပုံနေပါလေသိမိရတယ် तू အကောင့်ဆိုလဲ तू ဓာတ်ပုံလည်းမတင်အဲ့လိုကာတွန်းပုံလေးအဲ့လိုမျိုးလေးပဲတင်တော့ तू သိဝါသနာသိမပါဘူးထင်တာပဲကျွန်တော်တော့ဟုတ်ကိုတကယ်ချင်းเนี่ย follow နေရလို့စရတာအာအကောင့်နေစရနောက်တာပြောမိနေကျွန်တော်ဘလုံးသိမှရှိတယ်ညီမလေးပါလာပြီဆိုတော့အခန်းထဲအောင်မထွက်တော့အဲ့ညာကျွန်တော်ညီမလေးမလာနဲ့နောက်တော့မလိုက်လာနဲ့အဖေနဲ့မိပဲလာဘာဖြစ် तू อ่ะအဖေမိဘာမှကျွန်တော်စီလာလို့ရတာဖြစ်တဲ့အတွက်အဲ तू ကလိုက်ရှင်တာပေါ့နော်အိမ်ကြီးကအိမ်ကြီးလည်းမထွက်အောင်ဆိုတော့အဲအဲ့လိုမျိုးလေးရရှိရတယ်ဒါပေမဲ့ကိုကတော့တဝန်တူတယ်ကိုသာထွက်အောင်ထွက်မယ်ညီမမထွက်နဲ့ပေါ့နော်ရွာရောတော်တော်လွမ်းနေပြီရွာလွမ်းနေပြီရွာမှာလည်းအလုပ်တွေကမှအများကြီးရတယ်အဖေနဲ့အမေကလည်းမပြောလဲအဲသူတို့မနိုင်တော့ဘူးပေါ့နော်အခုကအကိုရောကုန်ပေါင်းလုံနေရတာဟုတ်အဲ့တော့ဖေးစီပါးပြန်လောက်အဲဖေးစီပါးပြန်လောက်အောင်ပါပေါ့အကိုရင်းနဲ့အဖေနဲ့ကအဲနောက်ထပ်တခုလည်းထပ်ပြီးတော့ဝယ်ထားတော့ဟုတ်ကဲအဲ့ဒီပပူတစီနောက်တစ်ထပ်ဝယ်ထားတာဟုတ်ဟုတ်ကဲအဲ့ဒီမောင်းရတဲ့အဖေကြောင့်လေအဲ့ဒါမောင်းရတာအဖေကကျွန်တော်လုံးဝမမောင်းခိုင်းဘူးအဲ့ဒီပပူအမောင်းခိုင်းဆိုတာအဲငါသားကိုဒီလိုမျိုးအလုပ်ချမ်းနေမလုပ်စီချင်ဘူးပေါ့နော်အဲဒါမှမဟုတ်ကျွန်တော်ကအရန်မောင်းခြင်းအရန်မောင်းခြင်းတော့ပပူသမားအဖေမချစ်ခြင်းညာကျွန်တော်တင်မယုံဆိုသူကအမဲစီထိုးရခြင်းဆိုကျွန်တော်ဟဲ့အောင်ဒီအရာလေးကဒီလိုမျှောက်ရတယ်အဲ့ဒီလည်းဒီလိုချရတယ်ပေါ့နော်ဒါလည်းဒီလိုသွားရတယ်အခုကနည်းပါတော့ရတယ်အရင်လုံးဝတော့မတက်ပါတော့မဟုတ်ဘူးအဲ့လိုမျိုးဟုတ်ခိုးတင်နေအောင်ခိုးတင်နေရအဲ့အဖေကကားတော့မောင်းခိုင်းတယ်အဲ့လိုမြည်တယ်ကားပါညာမောင်းခိုင်းတယ်ကျွန်တော်တက်မောင်းရင်အကူကားရှိရလीအကူကားရှိရတော့အကူကမမောင်းခိုင်းတဲ့အချိန်မှာညာကိုကြီးငါမောင်းဝင်မယ်ဆိုရင်အဲ့လိုမျိုးတော့အဖေကမောင်းခိုင်းတယ်အဲ့ဘက်ဘိုးတော့လုံးဝမမောင်းခိုင်းအဓိကစိုးရင်အစိုးရင်လာဆိုတော့ကျွန်တော်သူကကြမ်းတမ်းမလုပ်စီရင်အဲ့လိုမျိုးအတွေ့အကြုံကကျွန်တော်ကဒီယူကားနေတယ်သူเนี่ยမတူဘူးဗျယူကားမတူတော့သူကလက်နှစ်ဖက်နဲ့
လက်နှစ်ဖက်နဲ့လှုပ်ရတာဆိုတော့သူကတိုင်မင်နေနေပေါ့နော်သူဟာဒီရှေ့ကိုသွားရင်ဒါတည်းကနောက်သွားမယ်အဲအဲ့လိုမျိုးကြီးမတူတော်တော်ကွဲပြားတယ်ကားကတော့တော်တော်လွယ်ပါတယ်ဟိုဒီကောင်ကတော်တော်ခက်တယ်ကျွန်တော်တို့ကတော်တော်ကြီးကိုခက်ခဲတယ်ဘဘူကတော့ဟုတ်အင်ဂျီဘွားရဲ့ပိုင်ကတော့ဟိုဟာအခုချိန်ကတော့အဖေနဲ့မိပဲဥဆောင်နေရပါတော့အဲဒါပေမဲ့တစ်ချိန်မှကျွန်တော်ပြန်ပြီးတော့ဟိုအဖေနဲ့မိတကြီးဘွားရဲ့အချိန်မှပြန်လှုပ်ပေးရမယ်ဆိုတော့သူတို့ကတော့ကျွန်တော်တို့တော့အများကြီးလှုပ်ပေးထားတယ်ကျွန်တော်မိမရသည်ပဲဖြစ်ဖြစ်အဲတကြီးလိုက်ပဲဖြစ်တော့ဒီဘောလုံးနေမှာကန်ရတဲ့အချိန်အဲဒါမျိုးမှာသူတို့ရေအများကြီးဆက်ပြီးတော့ကျွန်တော်တို့စဉ်းစားပြတာတွေအများကြီးရှိပါတယ်ဟုတ်ရောမစားဘူးရောမစားဘူးမရှိပါဘူးဟုတ်ဟွာကျွန်တော်ခြေတဲ့ပြည်သက်ကြီးအားလုံးပဲဟွာကျွန်တော်တို့ဒီညဘောလုံးကိုလည်းအားပေးပါဦးပြီးတော့ကျွန်တော်တို့လည်းအနုပညာတို့တွေဆက်လုပ်ပါဖို့ရှိတဲ့အတွက်ကျွန်တော်အားပေးပါအောင်လို့ကျွန်တော်ဒီနေရာနေပြောချင်ပါတယ်ဗျ